မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တော့ဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမယ်သိမ့်မအောင်ပါဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့နိုင်ငံခြားရေးဝန်ကြီးဌာနမှဝန်ထမ်း9ဦးအပါအဝင်ဆန္ဒပြသည့်ဝန်ထမ်း12ဦးဖမ်းဆီးခံရတယ်ဆိုတဲ့သတင်းကျန်းမာရေးဝန်ကြီးဌာနမှ CDM ပြုလုပ်သည့်ဝန်ထမ်းများအားစီးရင်ပြုစုခြင်းနဲ့ချင်းချောက်အကြက်ကိုင်ခြင်းများပြုလုပ်နေတယ်ဆိုတဲ့သတင်းဗဟန်းမြို့နယ်အတွင်းမှာတင်ငန်းဝဲလူတစုမှကားများကိုဒုတ်ဖြင့်ရိုက်နှက်မှုများဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းတမတော်ပါဝင်ဆိုရဌာနနဲ့ဗဟိုဘဏ် website များတိုက်ခိုက်ခံရမှုများရှိနေတယ်ဆိုတဲ့သတင်းစစ်ကောင်စီမှရောင်းချသည့်ငွေတိုက်စာချုပ်များကိုလုပ်ငန်းရှင်များဝယ်ယူခြင်းမပြုရန်လွှတ်တော်ကိုစားပြုကော်မတီအသိပေးတယ်ဆိုတဲ့သတင်းပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဝင်15ဦးကိုနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန်ဖြင့်အမှုဖွင့်ထားတယ်ဆိုတဲ့သတင်းမြန်မာနိုင်ငံနဲ့အာဖဂန်နစ္စတန်အကြောင်းအမေရိကန်လုံခြုံရေးအကြံပေးနဲ့ပြည်ထောင်အကြံပေးတို့ဆွေးနွေးခဲ့တယ်လို့အင်ဖြူတော်ထုတ်ပြန်တယ်ဆိုတဲ့သတင်းစတာတွေပဲဖြစ်ပါတယ်နိုင်ငံခြားရေးဝန်ကြီးဌာနမှဝန်ထမ်း9ဦးအပါအဝင်ဆန္ဒပြသည့်ဝန်ထမ်း12ဦးဖမ်းဆီးခံရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်နိုင်ငံခြားရေးဝန်ကြီးဌာနမှဝန်ထမ်း9ဦးအပါအဝင်ဆန္ဒပြသည့်ဝန်ထမ်း12ဦးဖမ်းဆီးခံထားရတယ်လို့သိရပါတယ်ပြီးခဲ့သည့်ရက်ပိုင်းတွင်ကနေပြည်တော်ရှိဝန်ကြီးဌာနပေါင်းစုံမှရုံးမတက်ရေးလှုပ်ရှားမှုဖြစ်သည့် CDM မှာပါဝင်လှုပ်ရှားခဲ့ပြီးနောက်မှာယခုကဲ့သို့ဖမ်းဆီးခံရသည့်သတင်းများထွက်ပေါ်လာတာပါနိုင်ငံခြားရေးဆန္ဒပြသူတွေကိုဖမ်းသွားတယ်ဆိုတာဟုတ်ပါတယ်9ဦးစီမံဘဏ္ဍာကလည်း2ဦးပါတယ်ပြောတယ်အခြားဝန်ကြီးဌာနတွေလည်းပါသေးတယ်ဘယ်ဌာနတွေလဲတော့မသိဘူးစုစုပေါင်းဆိုရင်12ဦးလို့နိုင်ငံခြားရေးဝန်ကြီးဌာနမှအမည်မဖော်လို့သူရရှိသူကပြောပါတယ်ဆန္ဒပြသည့်ဝန်ထမ်းများကိုနေပြည်တော်ရှိတပ်ကုန်းသို့ဖမ်းဆီးသွားခြင်းဖြစ်တယ်လို့သိရပါတယ်လက်ရှိမှာဝန်ကြီးဌာနအချို့မှဝန်ထမ်းများသည်တပ်မတော်အာဏာရယူခြင်းကိုလက်မခံနိုင်သောကြောင့်ရုံးမတက်ပဲဆက်လက်ဆန္ဒပြနေကြတာလည်းဖြစ်ပါတယ်ကျန်းမာရေးဝန်ကြီးဌာနမှ CDM ပြုလုပ်သည့်ဝန်ထမ်းများအားစီးရင်ပြုစုခြင်းနဲ့ချင်းချောက်အကြက်ကိုင်ခြင်းများပြုလုပ်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနအနေနဲ့ CDM ပြုလုပ်သောကျန်းမာရေးဝန်ထမ်းများကိုစီးရင်ပြုစုခြင်းချင်းချောက်အကြက်ကိုင်ခြင်းဖိအားပေးသိမ်းသွင်းခြင်းအစရှိသည့်ဥပဒေမဲ့လုပ်ရက်များကိုပြုလုပ်နေကြောင်းကျန်းမာရေးဝန်ထမ်းများရဲ့အတည်ပြုပြောဆိုချက်တွေရသိရပါတယ်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဝန်ထမ်းများကယနေ့ဖေဖော်ဝါရီလ18ရက်နေ့ရက်စွဲဖြင့်ပြည်သူတို့မြစ်တာရက်ခံပန်ကြားချက်မှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနမှအကြီးအကဲချိုးမှလှုပ်ဆောင်နေခြင်းများကိုဖော်ပြထားတာပါဆက်လက်ပြီးကျန်းမာရေးဝန်ထမ်းများလူရဥပဒေပုံမှန်များတက်ကဖန်ဆီးခြင်းချင်းချောက်အကြက်ကိုင်ခြင်းစေယုံစည်းကမ်းများနဲ့ဝန်ထမ်းအိမ်ယာများတို့လက်နက်ကင်တပ်ဖွဲ့များဆေလွတ်ဖိအားပေးခြင်းတို့ကိုနိုင်ငံရဲ့နေရာအနှံ့အပြားမှာပြုလုပ်နေတယ်လို့ဆိုပါတယ်ယခုကဲ့သို့ပြုလုပ်မှုများရှိနေတော့လဲကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့အကြီးအကဲအချို့အနေနဲ့ကျန်းမာရေးဝန်ထမ်းများဘက်မှကာကွယ်ရည်တည်ပေးခြင်းလုံးဝမရှိကြောင်းလည်းမြစ်တာရက်ခံပန်ကြားချက်မှာဖော်ပြထားပါတယ်ထို့နောက်ကျန်းမာရေးဝန်ထမ်းများနဲ့ပြည်သူဝန်ထမ်းများကိုလာရောက်ဖမ်းဆီးသည့်အခါတိုင်းနီလန်မျိုးစုံပြေကာကွယ်ပေးခဲ့ကြသည့်ပြည်သူလူထုကြီးကိုကျေးဇူးတင်ရှိကြောင်းနဲ့ CDM လှုပ်ရှားမှုကိုလည်းဆက်လက်ထောက်ခံကူညီပေးရန်မြစ်တာရက်ခံထားပါတယ်ကျန်းမာရေးဝန်ထမ်းများအနေနဲ့အခြားသောပြည်သူဝန်ထမ်းများနဲ့အတူလက်တွဲကစစ်အာဏာရှင်ပြုတ်ကျပြီးပြည်သူအစိုးရထံအာဏာပြန်လည်အပ်နှင်းသည့်အချိန်အထိဘဝနဲ့အသက်များကိုပုံအပ်က CDM လှုပ်ရှားမှုကိုအရှိန်မြင့်နေပြီးဆက်လက်တိုက်ပွဲဝင်သွားမယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဗဟန်းမြို့နယ်အတွင်းမှာတင်ငန်းဝဲလူတစုမှကားများကိုဒုတ်ဖြင့်ရိုက်နှက်မှုများဖြစ်ပွားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ယနေ့ဖေဖော်ဝါရီလ18ရက်နေ့နံနက်ပိုင်းအချိန်ကရန်ကုန်တိုင်းဗဟန်းမြို့နယ်အတွင်းရှိရေခဲဆိုင်မှတ်တိုင်အနီးမှာတင်ငန်းဝဲလူတစုကကားများကိုတုံများဖြင့်ရိုက်နှက်မှုပြုလုပ်ခဲ့တယ်လို့သိရပါတယ်အဆိုပါတင်ငန်းဝဲလူတစုသည်မိပွဲမှာရထားသည့် NLD ထောက်ခံကြောင်းတစ်စိပ်ပါမော်တော်ယာဉ်များကိုတုံများဖြင့်ရိုက်နှက်ခဲ့တာပါထို့သောမော်တော်ယာဉ်များအားတုံများဖြင့်ရိုက်နှက်ခဲ့ခြင်းကြောင့်မော်တော်ယာဉ်ချို့ပျက်စီးခဲ့သလိုအရသားချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်အဆိုပါဖြစ်စဉ်မှာရေခဲဆိုင်မှတ်တိုင်နီးရှိရွှေကျင်ကျောင်းတိုင်းမဟုတ်ရှိမှဖြစ်ပွားခဲ့ခြင်းဖြစ်ကထိုတင်ငန်းဝဲလူတစုသည်ရွှေကျင်ကျောင်းတိုင်းနဲ့လုံးဝသက်ဆိုင်မှုမရှိကြောင်းကျောင်းတိုက်ရဲ့သတင်းတွေရသိရပါတယ်ထိုတင်ငန်းဝဲလူတစုသည်ဗဟန်းမြို့နယ်အတွင်းရှိဘင်္ဂလားကျောင်းခေါ်ဥတာဒနာကျောင်းမှဖြစ်ကြောင်းသိရပြီးဖြစ်စဉ်နဲ့ပတ်သက်ပြီးသာသနာရေးမှဖြည့်ရှင်းသွားမှာဖြစ်တယ်လို့သိရပါတယ်တမတော်ပါဝင်ဆိုရဌာနနဲ့ဗဟိုဘဏ် website များတိုက်ခိုက်ခံရမှုများရှိနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်တမတော်သတင်းမှန်ပြန်ကြားရေး website ပါဝင်ဗဟိုဘဏ်နဲ့အစိုးရအဖွဲ့ဌာနဆိုင်ရာ website အချို့တို့ကိုမြန်မာဟက်ကာအဖွဲ့မှတိုက်ခိုက်မှုများပြုလုပ်လျက်ရှိတယ်လို့ထုတ်ပြန်ပြောဆိုချက်တွေရသိရပါတယ်အဆိုပါတမတော်သတင်းမှန်ပြန်ကြားရေးရဲ့ website အပါအဝင်ဗဟိုဘဏ်နဲ့အစိုးရအဖွဲ့ဌာနဆိုင်ရာ website အချို့တို့ကိုဖေဖော်ဝါရီလ16ရက်နေ့မှစတင်ပြီးတင်ကိုယ်တိုင် hash စာမျက်နှာမှာဟက်ကာများကိုဖိတ်ခေါ်ပြီးပြုလုပ်လျက်ရှိတာပါကျွန်တော်တို့ရည်ရွယ်ချက်ကအာဏာသိမ်းစစ်ဆိုရမဖြစ်မနေပြုတ်ကျရေးဖြစ်ပါတယ်။ဒါကြောင့်အာဏာသိမ်းစစ်ဆိုရကိုထောက်ခံပေးနေမယ်တောက်တိုင်ဌာနတွေလုပ်ငန်းတွေကိုအွန်လိုင်းမှာအပြုတ်တိုက်ကြမှာဖြစ်တယ်လို့မြန်မာဟက်ကာအဖွဲ့ကဆိုပါတယ်။ယခုချိန်မှာ CDM မှာပါဝင်ခြင်းမရှိဘဲလက်ပတ်နေသည့်လုပ်ငန်းများကိုအွန်လိုင်းမှာဆင့်တိုက်ခိုက်မှုများပြုလုပ်သွားမှာဖြစ်ကြောင်းနဲ့ယခုလက်ရှိချိန်ထိ website 20ကျော်တိုက်ခိုက်ခံထားရတယ်လို့သတင်းတွေရသိရပါတယ်။
ဖေဖော်ဝါရီလ18ရက်နေ့ညပိုင်းအချိန်ကလည်းတက်မတော်ဒိမန်ပြန်ကြားရေးဖွဲ့ရဲ့လူမှုကွန်ရက်စာမျက်နှာမှာဘိုးဘန်အပါအဝင်တက်မတော်ကာကွယ်ဦးစီးချုပ်ရုံးနဲ့တက်မတော်ဒိမန်ပြန်ကြားရေးဝက်ဆိုက်များတိုက်ခိုက်ခံရကြောင်းသတင်းထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။စစ်ကောင်စီမှရောင်းချသည့်ငွေတိုက်စာချုပ်များကိုလုပ်ငန်းရှင်များဝယ်ယူခြင်းမပြုရန်လွှတ်တော်ကိုစားပြုကော်မတီအသိပေးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီမှအစိုးရငွေတိုက်စာချုပ်များရောင်းချခြင်းကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကကန့်ကွက်ပါကြောင်းနဲ့လုပ်ငန်းရှင်များကလည်းဝယ်ယူခြင်းမပြုကြရန်အသိပေးထုတ်ပြန်လိုက်ပါတယ်။ဖေဖော်ဝါရီလ18ရက်နေ့ကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသည်ငွေတိုက်ဦးစီးဌာနစီတစိတ်ဖြင့်အစိုးရငွေတိုက်စာချုပ်များကိုဈေးပြန်စနစ်ဖြင့်ရောင်းချခြင်းဆိုင်ရာကြေညာချက်တစ်စောင်ထုတ်ပြန်ခဲ့တာပါစစ်ကောင်စီသည်နိုင်ငံတော်အာဏာကိုအသုံးပြုနိုင်သည့်တရားဝင်အဖွဲ့အစည်းမဟုတ်သည့်အတွက်ငွေတိုက်စာချုပ်များရောင်းချခြင်းအပါအဝင်မည်သည့်အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးလုပ်ငန်းကိုများလုပ်ပိုင်ခွင့်မရှိကြောင်းဆိုပါတယ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီသည်ပြည်သူ့မှရွေးချယ်တင်မြှောက်ထားသောတရားဝင်လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ဖြစ်သည့်ပြင်ပြည်တွင်းပြည်ပတရားဝင်မှုရရှိထားသောအဖွဲ့အစည်းဖြစ်တယ်လို့ဖော်ပြထားပါတယ်ထို့နောက်ငွေတိုက်စာချုပ်များအားဝယ်ယူမည်ဆိုပါကဖြစ်ပေါ်လာမည်နောက်ဆက်တွဲဆုံးရှုံးမှုများသည်ဝယ်ယူသူများရဲ့တာဝန်သာဖြစ်ပါကြောင်းနဲ့ပြည်သူ့ဆိုရကတာဝန်ယူဆောင်ရွက်ပေးမှာမဟုတ်ကြောင်းထည့်သွင်းပြောဆိုထားတာလည်းဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဝင်15ဦးကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်ဖြစ်အမှုဖွင့်ထားတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဝင်15ဦးကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခါခွေပြီးအမှုဖွင့်ထားတယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကဖေဖော်ဝါရီလ18ရက်နေ့မှာဆီယနာသိမ်းမှုစံကျင်ရေးလှုပ်ရှားမှုသတင်းမှတ်တမ်းကိုထုတ်ပြန်ရမှာဖော်ပြထားတာပါဆက်လက်ပြီးကော်မတီဝင်15ဦးကိုနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန်905ခါခွေဖြင့်ဖေဖော်ဝါရီလ16ရက်နေ့ကသက်ဆိုင်ရာမြို့နယ်တရားရုံးများမှအမှုဖွင့်ထားခြင်းဖြစ်တယ်လို့ဆိုပါတယ်တရားဝင်ဆိုရတရက်ကဆွဲဆိုတာမဟုတ်တဲ့အတွက်ဘာမှတုံ့ပြန်သွားမှာမဟုတ်ပဲကော်မတီအနေနဲ့လှုပ်ရှားရှိတာဆက်လုပ်သွားမယ်လို့ဒေါ်ဖြူဖြူသင်ကပြောပါတယ်တက်မတော်ကနိုင်ငံတော်အာဏာလွှဲပြောင်းရယူခဲ့သည့်18ရက်မြောက်နေ့မှာပြည်သူများရဲ့ကန့်ကွက်ဆန္ဒထုတ်ဖော်မှုများသည့်အရှိန်ပုံမှုမြင့်တက်လျက်ရှိသလိုဖေဖော်ဝါရီလ18ရက်နေ့ကရန်ကုန်မှာလူပေါင်းတန်းနဲ့ချီဆန္ဒပြမှုဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်မြန်မာနိုင်ငံနဲ့အာဖဂန်နစ္စတန်ကြောင့်အမေရိကန်လုံခြုံရေးကြံပေးနဲ့ပြည်ထောင်ကြံပေးတို့ဆွေးနွေးခဲ့တယ်လို့အင်ဖြူတော်ထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်အမေရိကန်မြို့သားလုံခြုံရေးကြံပေးဂျိတ်ဆူလီဗန်နဲ့ပြည်ထောင်ကြံပေးစတီဗင်လက်ဖ်ဂရို့ဗ်တို့ဟာအာဖဂန်နစ္စတန်နဲ့မြန်မာနိုင်ငံအခြေအနေတွေအပါအဝင်တရုတ်နဲ့အီရန်နိုင်ငံတွေနဲ့ပတ်သက်တဲ့ကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့အင်ဖြူတော်ထုတ်ပြန်ချက်ကိုကိုးကားပြီးစပတ်နေ့သတင်းကဖော်ပြသွားပါတယ်မြို့သားလုံခြုံရေးကြံပေးဂျိတ်ဆူလီဗန်နဲ့ပြည်ထောင်ဝန်ကြီးချုပ်ကိုယ်စားလှယ်မြို့သားလုံခြုံရေးကြံပေးစတီဗင်လက်ဖ်ဂရို့ဗ်တို့ဒီကနေ့ဖုန်းနဲ့စကားပြောခဲ့ပါတယ်ပြည်ထောင်ရဲ့ G7 ဥက္ကဋ္ဌကိုအမေရိကန်အစိုးရကထောက်ခံကြောင်းနဲ့ယခုတစ်ပတ်အတွင်းပြုလုပ်မဲ့ခေါင်းဆောင်တွေထိပ်သီးစည်းဝေးကိုကြိုဆိုကြောင်းမစ္စတာဆူလီဗန်ကပြောပါတယ်အဆိုပါဖုန်းဆက်သွယ်ပြောဆိုမှုတွင်အာဖဂန်နစ္စတန်မြန်မာတရုတ်နဲ့အီရန်နိုင်ငံတွေနဲ့ပတ်သက်တဲ့နိုင်ငံခြားရေးမူဝါဒဦးစားပေးမှုတွေနဲ့ပတ်သက်ပြီးဆက်လက်ညှိနှိုင်းဆောင်ရွက်မဲ့အကြောင်းတွေကိုလည်းသဘောတူညီခဲ့ကြတယ်လို့ဗိုလ်ချုပ်နေနှောင်းပိုင်းကအင်ဖြူတော်ထုတ်ပြန်ချက်မှာဖော်ပြသွားပါတယ်မနက်ဖြန်တောက်ကြနေ့မှာတော့ G7 ခေါင်းဆောင်တွေရဲ့ထိပ်သီးစည်းဝေးကျင်းပသွားမှာဖြစ်ပြီးပြည်ထောင်ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆင်နဲ့အမေရိကန်သမ္မတသစ်ဂျိုးဘိုင်ဒန်တို့တက်ရောက်သွားမယ်လို့သိရပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလန်နေမှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။